အားလုံးမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့ရဲမတ်တော်ဆွေဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ရွာကြီးတရွာရဲ့အပြင်ဘက်ရှိရင်အရေးအောက်တဲ့ညောင်ဘေးရောက်မှာလူလက်ပန်းအရွယ်လူတယောက်ကစောင်းပြားလေးတစ်လက်နဲ့ထိုင်နေရယ်။သူကစောင်းပြားလေးကိုရင်ဝဲပိုက်ပြီးစိတ်ဝင်တစားကျိုးညှိလေရယ်။သူကစောင်းကြိုညှိလိုက်လက်ညှိုးလက်မတို့နဲ့တိုးခတ်ကစားလိုက်နဲ့အတန်ကြာတဲ့အခါမှာစောင်းကြိုညှိချင်ပြီးသွားလေရယ်။မြမစောင်းပညာမှာစောင်းကြိုညှိရဲ့အတားအလွန်ခက်ခဲလာလေရာစောင်းကြိုညှိတဲ့ရင်ဆရာတဆူဖြစ်ပြီလို့အဆိုရှိရယ်။စောင်းပညာရှင်ကစောင်းကြိုလဲကူစားပဲညှိနာမယ်။တော်နဲ့တောင်ဆွဲတချင်းဟိုတော်မှာအကွက်ကျဲလေးနဲ့တာယာနာပြောပွဲစတင်တီးခတ်လေရယ်။အဲ့လိုတီးခတ်ပြီးခဏကြာတော့ရွာထိပ်မှာဖုံတထောင်းတော့ထအောင်မလာတဲ့နွားလက်တစီကိုတွေ့လိုက်ရတယ်။ဆောင်တင်းရဲ့လူကဆောင်တရရက်ပြီးလဲပေါ်ကသူတွေကိုမျက်လုံးဝေးကြည့်လိုက်တယ်။နော်လဲပေါ်မှာထိုင်နေသူတွေရဲ့အနက်ဂင်တူတူနဲ့လူကညောင်ပင်အောက်မှာတို့ရွာဆောင်းအိုရှင်ကြီးပါလားလို့လောင်ပြောင်တဲ့အတန်နဲ့ပြောလိုက်ရ။ကျန်တဲ့သူတွေကလည်းရှီမောကြတယ်။ထိုသူရဲ့နာမည်ကမြာဦးဖြစ်ပြီးလဲပန်ရှင်သားဖြစ်နေအောင်အခွင့်ကောင်းယူပြီးတော့စိုးသွမ်းနေသူ။လဲပန်ရှင်ရဲ့သားမြာဦးကတရွာလုံးဒုက္ခပီးတတ်ပြီးရွာသူရွာသားတွေရဲ့မေတ္တာပို့ခြင်းကိုခံရသူ။ဆောင်တင်းနေသူကညာဦးရဲ့အမွေအရကိုကြည့်ပြီးဘာစကားမှမတုတ်ပြန်မဲဆောင်းကိုပဲဆက်လက်တီးခတ်လေထို့အခါလေပါရှင်သားကဆောင်းစီကိုကြည့်ပြီးနှာခေါင်းရှုပ်လိုက်ပြီးဟဲ့လူကြီးခမရဘာဖြစ်လို့ပန်ဒရာကိုလုတ်ရလဲရွာမှနေလေရအလုတ်ကိုလုတ်ရမယ်လေရမလုတ်ရင်လဲကျုပ်တို့လိုတောက်တောက်ဆဆာလူမင်းသားလုတ်ဆက်မှာငါဘတ်သားရွာပြင်ထွက်ပြီးတော့အေးအေးစစ်စစ်ဆောင်းတင်းညာမင်းတို့ဘာထိခိုက်လို့လဲဆောင်းဆိုတာအလွန်ရှေးကြတဲ့အမှုပညာဒီနေ့ခင်မှာစောင်းတိတက်တဲ့သူတွေတိတ်နေနေပြီ။နောက်ပြီးတော့စောင်းတိရောင်ကအလွန်မြတ်လို့တယ်။စောင်းကြိုးလေးရောလက်ညှိုးလက်မနဲ့တိခက်ကစားရတာငါပြောတယ်။ဒါကြောင့်ကျေးဇူးပြုပြီးတော့စောင်းတိရဲ့အလုပ်ကိုမတားဆီးနဲ့။ကျုပ်ကတော့စောင်းတိနေရလို့ရောမျက်လုံးထဲမှာတချေကကိုဖြစ်နေရ။ပန်ဒရိုင်ဘာလည်းကျုပ်နားမလဲရော။ဒါကြောင့်ခမရဲ့စောင်းကြီးကိုကျုပ်မမြင်ချင်ရော။နောက်တစ်ချိန်စောင်းတိဖို့ကြိုးစားရင်ခမရကိုစိုးမလိမ့်မယ်။စောင်းကခင်နောက်ကျနေပြီဟုတ်လား။စောင်းကငါတို့လူမျိုးရဲ့တီးကြအမှုပညာတရက်กว่าမြမစောင်းကဖေးလူမျိုးရဲ့စောင်းနေမှမတူဘူး။ဒါဟာမြမပဲဆိုတာတီးကြဖို့ဆောင်နေရဲ့။ဟဲ့လူကြီးအပူတွေပြောမနေနဲ့။ကျုံမကြားချင်ဘူး။စောင်းတရကျုံမမြင်ချင်ဘူးနော်။ခမရဲ့စောင်းအိုရောနောက်မျက်စိရှိမှမြင်ရိုက်ခွဲမိလိုက်မယ်။အဲ့လိုပြောပြီးတော့လှဲထွက်ဖို့အချက်ပြလိုက်တယ်။ညာဦးတို့လူစုထွက်ခွာသွားတဲ့အခါစောင်းအိုရှင်ကမျိုးလုံးကိုစုံမိလိုက်ရာအတိတ်ကအရေးတွေဝူးတဝါမြင်ရအောင်လာတယ်။ထိုစဉ်ကကလာစစ်ပလိတ်တွေရောတောင်ကြားလမ်းတနေရာမှာအပြန်အလှန်ဓာဆွန့်ပြမှုတွေကိုမြင်ရအောင်လာတယ်။တောင်ကြားလမ်းနဲ့မြင်းကိုထုံဆက်ဝင်ရောက်သွားပြီးငကြီးအောင်တာနဲ့ကလာစစ်ပလိတ်တွေကိုခုတ်ပိုင်းခဲ့တာစစ်ပလိတ်တွေကိုခုတ်ပိုင်းရလုံလုံထားကင်တာလက်ထဲမှာသွေးစည်းတွေနဲ့စီးကပ်နေတာသူဟာနယ်ချက်ကိုတော်လိုက်ရမှာသူရဲကောင်းတယောက်လောရွတ်ရွတ်ချွတ်ချွတ်တိုက်ပွဲဝင်ခဲ့တယ်။နောက်မတွန်နဲ့ရွှဲစုပ်တတိပြခဲ့တယ်။ရဲမက်တော်ဆွေနာမည်ကိုကလာစစ်ပလိတ်တွေဖိတ်ဖိတ်တော်အောင်ကြောက်ရွံ့ခဲ့တာအခုတော့ရွာလူမိုက်ပေါက်စလေးတွေရောဥညွံ့မြော်နေရပြီရွာလူမိုက်လေးတွေကမိမိမျက်နှာနဲ့စောင်းအိုရောရိုက်ခွက်ပစ်ဖို့တောင်းဆိုကြတယ်။စောင်းဥရှင်မခန့်ချင်စိတ်ကြောင့်သူ့ရဲ့စိတ်တွေတင်းမာလာတာကြောင့်စောင်းတရားကိုရက်ပြီးရွာဘက်ကိုပြန်လာတယ်။လမ်းတနေရာရောက်တော့ရေခက်စင်တဲ့အပြိုလေးတွေနဲ့တွေ့လျက်အပြိုလေးတွေကစောင်းဥရှင်ကိုသဘောကျပုံကြည့်ပြီးနှုတ်သက်ရွာပြန်နိုင်တဲ့အပြိုတယောက်ကအကိုကြီးရဲ့ညီမတို့နားထောင်ရစောင်းတိပြပါအောင်။ကျိုးစိတ်တွေတိတ်ပြီးတင်းမာနေရဲ့ဒါကြောင့်စောင်းတရဲ့နားထောင်ကောင်မှမဟုတ်ဘူး။ဒီနေ့တော့ခွင့်လွတ်ပါရွာအဝင်လမ်းရှိတရက်ပင်နာရောက်တော့လဲအရက်သမားလူစုဟာစောင်းသမားကိုကြည့်ပြီးလောင်ပြောင်တဲ့အမူအရာနဲ့ပြောလိုက်ရယ်စောင်းဥရှင်လည်းမကြားချင်အောင်စောင်းပြီးတော့ရွာဦးကျောင်းရှိရာကိုထွက်လာတယ်။သူဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်။ရွာဦးကျောင်းအနောက်မှာကျဲဝန်းနဲ့ဝုံယုံတော်ရှိရယ်။ထိုဝုံယုံတော်ရဲ့မလန်းမကန်မှာအလွန်ရှိကြတဲ့ဇရက်ကြီးတစ်ဆောင်ရှိရယ်။ဇရက်ပေါ်မှာအမျိုးသမီးတစ်ယောက်ပတိစိတ်လေးရယ်။မမေဖျားကိုတားတော့ပြောစရာရှိရယ်။ဘာဖြစ်လို့ထိနာတုံစကားတွေဒီညမှာပြောနေရလဲငါတာအမေတို့ကမင်းမျိုးမင်းနွယ်တွေဆိုတာလူတိခန့်လို့မဖြစ်ဘူးလေဒါရို့တားတော့တည်ပါတယ်မမေဖျားရယ်ဒါမဲ့အခုတားတော့ပြောမယ်အကြောင်းရာဘဝအတွက်အရေးကြီးစကားတခုမှာတားတော့ဒီညမှာနေရတာမပြောတော့ဘူးနှောင်းတော့တီဘောပါတော်မူပြင်းတော့မှာတားတော့ကနေချက်တွေကိုကိုနီကိုဟန်နဲ့တိုက်ခိုက်ခဲ့ပါတယ်ဒါမဲ့နေချက်နဲ့တားတော့တွေကငွေအင်အားလူအင်အားလက်နက်အင်အားကွာချတဲ့အတွက်စပီတော့တုံးလက်တိုက်ခိုင်းနေရင်တိုင်းပြည်အသားကောင်းရည်တနာတွေအကြောင်းမဆုံးရှုံးနေလို့တုံးလက်ရည်ကိုတောက်ကိုဆုံးလို့ပြီးတော့ဒီရောမမေဖျားနဲ့အတူမထင်မရှားလာပြီးနေခဲ့တာ
ဒါပေမဲ့ဒီဝါလူနဲ့တားတော့ဘလို့မှပေါင်းစီလို့မရအောင်ရွာသားရဲ့အမြင်မှာတားတော့ဖားလုံးမှမလုပ်ပဲစောင်းအိုကြီးတလက်နဲ့အချင်းကုန်နဲ့လူဖျင်းမယ်ဒါကြောင့်ရွာသူရွာသားတွေစော်ကားတာခံခဲ့ရတာဒါရုံမခံနိုင်တော့ဘူးဒါကြောင့်ရွာထွက်ခွာပါပဲတိုင်းပြည်လို့မရရွေးအတွက်ကြိုးပမ်းကျင်သေးတယ်တားတော့နေချက်ကိုမာယူရဲလန်းစင်နဲ့ပြန်ပြီးတော်လန်အောင်မလို့လားနောင်တော်ဒီဘောပါတော်မူပိစအချင်ရတားတော်တို့နဲ့ချက်ကိုတွန်းလန့်နေဆိုတာလက်ယုံကြီးတက်တယ်ပါဒီတစ်ချိန်မှာတော့လူဝင်အားလက်နက်ရတာလုံးနဲ့နေချက်ကိုလက်ယုံကြီးတက်တက်နဲ့တွန်းလန့်လို့မရအောင်ဒီတစ်ချိန်နှလုံးကြီးတက်တက်နဲ့တွန်းလန့်တော့မယ်တားတော်တို့တန်းပြရလူငယ်လူရဲတွေရောလက်ယုံကြီးနှလုံးကြီးနဲ့ပြည့်စုံအောင်တားတော်တင်ကြပြီပဲတားတော်ကိုယ်တိုင်လည်းကိုနီးကိုယ်ဝန်နဲ့တွန်းလန့်ရမယ်ဒါကြောင့်ဒီဘောထောက်ခွင့်ပြုပါတနေ့နေ့တစ်ချိန်ချင်းမှာတားတော်ရဲ့နှုတ်ဖြာဒီလိုစကားမျိုးပြောလာမယ်ဆိုတာအမေရိတ်စာမိရဲ့ငါသားသွားကျင်နေစီကိုအေးချမ်းသွားပါအမေအတွက်ဒီကြောင်းတော့လုံခြုံမှုရှိပါတယ်ဆရာတော်အမေကိုနားလည်မှုအပြည့်အဝရှိရဲ့အမေတို့ရဲ့အတိတ်အကြောင်းသိနိုင်တယ်တဦးရဲ့တော့ပုဂ္ဂိုလ်ကလည်းဆရာတော်ပါပဲဆရာတော်ရှိနေစဉ်မမေအတွက်လုံခြုံမှုရှိရဲ့ဒါမဲ့တားအုပ်တစ်ခုတော့မလိုက်ချင်တယ်ခရီးထွက်ခါနေမဖွားစောနဲ့တွားတွေ့ဖို့မမေနဲ့မဖွားစောစီကကံကြမ္မာလမ်းညွန်တွေကတားရဲ့အနာဂတ်အတွက်အကျိုးရှိလိမ့်မယ်စိတ်ချပါမယ်ဗျာ။စောင်းဦးရှင်ဟာဇရက်ပေါ်ဟာဆင်းပြီးဝေယုံတော်ကြီးအတိုင်းအနောက်ကိုရှောက်သွားလျက်ဝေယုံတော်ရုံလုံးတဲ့အခါစမ်းကြောင်းလေးကိုတွေ့လာရတယ်။စမ်းကြောင်းသားမှာတော့ကြောက်တုံးကြီးရှိတယ်။ထိုကြောက်တုံးကြီးပေါ်မှာထိုင်ပြီးစမ်းကြောင်းနဲ့ရောမြေတောင်မခတ်စူးစမ်းကြည့်နေတဲ့အမျိုးသမီးတယောက်ကိုမြင်လာရတယ်။အမျိုးသမီးဟာအတန်းကြာစူးစိုက်ကြည့်နေပြီးမှစောင်းဦးရှင်ဘက်ကိုလှည့်ပြီးတားတော်မောင်ရောက်လာမှာ哦။ရှိကတိုင်းရှုနေတဲ့အတွက်တားတော့လှည့်ပြီးစကားမပြောနိုင်တာဖွားစော့ခွင့်လွတ်ပါနော်တောင်းပန်စရာမလိုပါဘူးဖွားစော့ရယ်ဖွားစိုးတို့အလုပ်ကိုလည်းစုံနာလက်ပြီးသားပါလူလေးဒီရွာထွက်သွားမယ်ဆိုတာလားပြောရမလားလူလေးရဲ့ဘဲဘက်လက်ဖွားစော့ကိုပြီးဒီရွာမှာနေရဘဝထက်ပို့ပြီးတော့ရုန်းကန်ရမယ်အတိတ်နမိတ်တွေကိုမြင်တွေ့ရယ်လူလေးကဘယ်တော့မှငြိမ်မနေရအောင်စွန်စားကန်တွေနဲ့ရင်ဆိုင်ရမယ်သူတစ်ပါးအတွက်စွန့်လွတ်အနစ်နာခံပြီးအလုပ်တွေလုပ်ရမယ်ဘာပဲဖြစ်ဖြစ်ဒီအလုပ်တွေကလူလေးနဲ့အသင့်တော်ဆုံးအလုပ်တွေပါလူလေးကဒီဝါမှနေအကျိုးမဲ့အချိန်တွေကုန်ဆုံးသွားမှာကျုပ်ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဖွားဆုံးမြင်တာအဲ့ဒါအကုန်ပဲလားနောက်ပိုင်းတွေမမြင်ရတော့ဘူးဝိဝဝါပဲမြင်တွေ့ရဲအဲ့ဒါတော့ကျိုးတချောင်းဟင်ကျိုးတချောင်းဆိုတော့လူလေးရဲ့နောက်ဆုံးနာမည်ကကျိုးစင်ပဲလားလူလေးနဲ့ပတ်သက်ပြီးတော့ကျိုးတချောင်းရှင်တွဲပြီးတော့မြင်ရတယ်တေးချာကြည့်ရောရွှေရောင်တလက်လက်တောက်ပါနေကျိုးပဲရွှေရောင်တောက်ပါတဲ့ကျိုးဟာဆက်ဆက်မှုရှိမှာတော့တည်စားပါတယ်။စောင်းဦးရှင်ဒေါ်ဖားစော့ဘာမှမပြောတော့ပဲငေးကြည့်နေရဲ့။ဒေါ်ဖားစော့ဟာတမတ်ထောက်ဆိုင်အင်းကိုပိုင်ဆိုင်ခြင်းနဲ့လူချင်းတမတ်မျိုးကိုဖားစော့မှာမရှိဘူး။တကယ်တော့ဖားစော့ဟာတရားဓမ္မကိုတော်ဖို့အတွက်တမတ်ထလက်စင်နဲ့တော်မှပိုနီးဆက်မယ်လို့ယုံကြည်လို့ဒါဖားစော့တယောက်တည်းအတွက်ဖြစ်ပါတယ်။ညီမတော်ကတော့ဝိပဿနာလမ်းစဉ်ကိုအတော်လေးခီးပါအောင်ကြင့်ကြံနေပါပြီ။စောင်းဦးရှင်ရဲ့မိခင်မှာမင်းတော်မင်းတရားရဲ့အဆောင်မရတဲ့မိပြားငယ်တပါးဖြစ်လျက်သူတို့ကနန်းတွင်းအရေးတော်ပုံမဖြစ်ပါမီနေပြည်တော်မှာမရှိရကြကံကောင်းပြီးအသက်ပြရလွတ်မြောက်ခဲ့တာထိုစဉ်ကနန်းတွင်းမှာမင်းတော်မင်းတရားရဲ့ဆွေတော်မျိုးတော်တွေအမြောက်အများတပြတ်ချင်းခံခဲ့ရတယ်။တိဘောမင်းနန်းတက်ရေးအတွက်မင်းညီမင်းသားအမြောက်အများအသက်ဆုံးခဲ့ရတယ်။မိုးစားတို့ကနန်းတွင်းမှာလုတ်ပြန့်တပြတ်မျိုးဖြစ်ပေါ်ကြောင်းသိရခါနန်းတွင်းကိုမပြန်တော့ပဲမြမပြည်အရေးလှည့်ပြီးတော့မထင်မရှားအိနှိမ့်ဆန်တွေအဖြစ်နေထိုင်ခဲ့ကြတယ်။တီဘောမင်းပါတော်မူပြီးရတာမိုးစာမြို့ချင်းစိတ်ရှိသူပြီပြီနေချက်ဆိုရအောင်လက်နဲ့ဆွဲကံပြီးတော့တွန်းလိုက်တိုက်ခိုက်ခဲ့တာ။သို့တော်နေချက်ဆိုရနဲ့တော်လိုင်းတက်တာတွေလက်နဲ့လွင်ရကွာချခြင်းခင်မိစစ်လက်နဲ့တွေမရှိခြင်းကြောင့်တော်လိုင်းတက်တာတွေတဖြည်းဖြည်းပြိုခွဲခဲ့ရတယ်။မိုးစာရှမ်းမီနယ်ဘက်ရှိကလာစစ်ပလိတ်တွေရဲ့တိုက်ပွဲမှာဒဏ်ရာပြင်းထန်စွာရပြီးမိခင်ရှိရာရောပြန်လာခဲ့တယ်။ထိုချမ်းစာပဲနဲ့ချက်တို့လက်နက်ဆက်ကင်တိုက်ခတ်ခြင်းဟာကျောင်းတော်ခေါင်းနဲ့တိုက်ရတယ်လို့ရှိရကြောင်းလက်ယုံရီတပ်ဖွဲ့ကိုစွန့်လွှတ်ခဲ့တယ်။အခုနှလုံးရီတပ်ဖွဲ့စင်ပေါ်အချိန်ရောက်ပြီ။မိုးစာခီးမထွက်မီအချိန်အတွင်းမိခင်ဖြစ်သူနဲ့အတူရှက်များစွာနေထိုင်ခဲ့တယ်။ခီးထွက်ဖို့လိုအပ်တဲ့ပစ္စည်းတွေကိုစုဆောင်ရတယ်။ထိုအရာတွေပြည့်စုံသွားတဲ့အခါလာမယ့်စနေနေ့မှာခီးထွက်မယ်လို့ခီးထွက်ဖို့ဆုံးဖြတ်လိုက်တယ်။မိုးစာခီးထွက်မယ့်နေ့မတိုင်မီညမှာမိခင်ကိုဥစွာရှိခိုးကြတော့တယ်။ထို့နောက်နောက်တနည်းမနဲ့ဆိုစောအိယာထပြီးရင်တော့တားတော့ခီးထွက်တော့မယ်။မဲတော့မနဲ့ပြတ်မနဲ့နှုတ်မဆက်တော့ဘူး။မဲတော့အေးပြတ်မှဆိုတယ်။သွားပြီးအောင်တော့တားတော့တားတော့ရဲ့ဘဝမှာအောင်မြင်မှုတွေတော်ရပူစောင်းပါစေလို့မဲတော့ဆုတောင်းပါတယ်။
မိုးစာထိုညအဲ့လိုမပြောနိုင်အဲ့ရတယ်မှာတလူးလူတလုံးလုံးဒါကြောင့်သူ့ရဲ့စောင်းပြလို့ယူဆောင်မယ်ကျောင်းရဲ့တနေရာမှာတီးခတ်နေလေရဲ့လူတန်သူတန်တွေကိုစူညာစွာကြားရပြီးတော့မြင်းခွတန်တွေကိုကြားလိုက်ရတယ်။ရွာတွေကိုဓမြဝင်နေပြီ။မိုးစာစောင်းအောင်ရင်ဝဲပိုက်ပြီးဓမြတိုက်တယ်လို့ထင်ရနေအောင်ထွက်လာတယ်။ဓမြတွေကလေပါရှိဥလူပေါ်ရဲ့အိမ်ရှိမှာစူညာစွာအော်ဟစ်နေကြတယ်။ဥလူပေါ်ကအချမ်းသာဆုံးလေပါရှိဖြစ်လေတယ်။ဓမြကောင်းဆောင်ကဥလူပေါ်ရဲ့အိမ်ခေါမှုရှိအောင်တနက်နဲ့ပြစ်ဖောက်ပြီးဥလူပေါ်မိသားစုကအိမ်ထဲမှာပုံအောင်နေရတယ်။အထိတ်တလန့်ဖြစ်သွားကြတယ်။ဥလူပေါ်တုံတုံရင်နဲ့အဲ့ရတကမာရို့ဖွင့်လိုက်ပြီစိုးတို့ကလေပန်းရှင်နဲ့မဲ့ခဲ့မိမဲ့ရွှေရင်ငွေတွေမရှိပါဘူးဗျာသူမြအလကားတက်တက်အထင်ကြီးနေရပါထို့အခါဓမြကောင်ဆောင်ကဥလူပေါ်ဖရဲတကကြောင်းတကကြီးမူသားရီတော်တော်တုံးတာဟိုဒီနဲ့တကြောမှခမရပိုင်နေလေတွေကလက်ညိုးထိုးမလွဲဘူးစီဆက်ဆန်ဆက်တွေကလည်းအများကြီးပဲမိမနှောက်ကိုတော့မှယူထားပြီးတော့တအိမ်ထဲမှာပေါင်းတင်နေရပဲဒီလောက်ချမ်းသာတဲ့သူကမရှိဘူးလို့ညင်းနေတော့ခမရရဲ့စကားကိုဘယ်လိုယောရမလဲအမလေးကိုအတက်ကိုတော့ချမ်းသာပေးပါမရှိရှိမဲ့ရွှေလိုရွှေစားလေးတော့ပေးလိုက်ပါမယ်မဟုတ်တာရင်မပြောနဲ့ရွှေစိုးရွှေစားလေးမှတ်ပြီးတော့ပြန်မဲ့ထမြများအောက်မိတ်နေလားခမရမိခင်တတရာပစ္စည်းတွေအကုန်လုံးယူမယ်ထိုချိန်မှာဥလူပေါ်နေသူအလွန်လောဘရမက်ကြီးရဲ့ဥလူပေါ်ကတော်ကြီးဟာဓမြဖို့ရှိအောင်အပြေးလေးထွက်လာပြီကျုပ်တို့မှာမိခင်တတမရှိပါဘူးဓမြရဲ့ရွှေတို့ရွှေစားလေးတွေထဲတန်တတလေးပဲရှိရပါဖွားကြီးခမရပါဆက်ပိတ်ထားစမ်းမိခင်တတတော့အမြန်ပေးစမ်းအဖိုးကြီးကျို့တို့စိတ်မရှိနိုင်တော့ဘူးနော်ဥလူပေါ်ကြီးလည်းအထိတ်တလန့်နဲ့စောကျူတွေပြန်လာတယ်ထို့အချိန်မှာစောင်းတိတဲ့တဲ့ကြားလိုက်ရတော့ဓမြကောင်ဆောင်မျက်နာကြုံလိုက်တယ်ဓမြတွေကစောင်းသက်တစ်ဖြည်းဖြည်းနှိလာတာကြောင့်လှဲ့ပက်ကြည့်လေရဲ့ခဏကြာတော့စောင်းအိုလေးကိုရှင်ဝဲပိုက်ပြီးတီးခတ်လာတဲ့မူးစာကိုမြင်လိုက်ရတယ်ဒီစောင်းသမားဖះကောင်လေဓမြကောင်ဆောင်ကမူးစာရဲ့ထူးခြားတဲ့အမူအရာကိုကြည့်ပြီးကောင်းတယ်ဟိငါတသက်မှာဒီတကြိမ်ဓမြတိုက်ရထူးဆန်းဆုံးပဲတာရတဲ့စောင်းတက်လေးတွေနားဆင်ပြီးတော့ဓမြတိုက်ရဟဲ့ဟိစောင်းသမားငါတို့ဓမြတိုက်ပြီးရင်မင်းကိုဝေစုခွဲပေးမယ်ဝေစုမလို့ချင်ပါဘူးဗျာကျုပ်လို့ချင်တာငင်းချက်မှုပဲခမရတို့ကသူတပားစူးစားပန်းစားရှောက်ပွေထားတဲ့ပစ္စည်းဥစ္စာတွေကိုလက်နဲ့အကုန်နဲ့အနိုင်ကျင့်ယူချင်တာခမရတို့ကြောင့်ဒီအရာလူတွေဘလောင်များစိတ်ဆင်းရဲကိုယ်စင်ရဲဖြစ်မလဲဒါရိုကိုကျင်းစားပြီးတော့ဓမြတိုက်တာကိုရတန်းရရပါမိကြောင်မျိုးရေခင်းလာပြနေတယ်။ဒီမှာစောင်းသမားငါတက်တက်မှာတိုက်ခဲ့ပေါင်များလာပြီ။ဘယ်တော့မှနောက်ကျောင်းပြန်လဲလို့မရှိဘူး။ခမရတို့ဒီနေ့တော့ရှိလိမ့်မယ်။မိုးစာဓာတ်တူလေးနဲ့ဓမြကောင်စာလက်ကိုပြစ်ပေါက်လိုက်ရ။ဓမြကောင်စာတနက်လွတ်ကြပါရဲ့။မိုးစာလေးရဲ့ကိုလွှားကနေခုတ်တက်လိုက်ပြီးဓမြကောင်စာမျက်နှာခြေနဲ့ဆောက်ကန်လိုက်တယ်။ထို့အခါဓမြကောင်စာကိုယ်ခန္ဓာရင်းရိုင်သွားတယ်။မိုးစာထို့အခွင့်ရလက်လွတ်မခံဘဲသူ့ကိုချုံနှောင်လိုက်ပြီးဓမြရဲ့တနက်နဲ့နှစ်ထင်းကိုပြန်တိပြီးကျန်တဲ့ဓမြတွေပဲလှည့်ပြီးဒီနေ့ညပွဲပြီးသွားပြီမင်းတို့အားလုံးလက်နဲ့ချပြီးတော့အမြဲဆုံးထွက်သွားရင်မင်းတို့ဆရာရဲ့အတက်ချမ်းသာရမယ်မင်းတို့ဆရာရဲ့အတက်နဲ့လက်နဲ့တွေကိုမလဲချင်တော့တဘောပဲဓမြကောင်းစာအထိတ်တလန့်ဖြစ်သွားပြီးတော့သူ့တပည့်တွေကိုဟိတ်ကောင်းနေလက်နဲ့တွေချလိုက်ဓမြတွေလည်းမတက်တာတော့ပဲလက်နဲ့တွေကိုပြစ်ချလိုက်ရတယ်မိုးစာရွာသူတွေကိုလက်နဲ့တွေကိုသိမ်းဆီးခလိုက်တယ်ပြီးတော့ခမရတို့မှာသူရတတွေလည်းရှိရဲ့အတွေ့အကြုံလည်းပြည့်စုံတယ်ဒီလိုလူမျိုးတွေကတားပြီးမငြိမ်မသက်ဖြစ်နေတဲ့အချိန်မှာတောကြောင်လုံးနေပုံမသိမ့်တော့ဘူးနေချက်အစိုးရကိုတုံးလန့်တဲ့နေရာမှာတတတအားဝင်ပြီးတော့အားပေးဖို့ပြင်ကြမြမပြည်လွတ်လပ်ရေးအတွက်ခမရတို့လူတတိကယ်တွေအများကြီးလိုတယ်ဓမြကောင်းဆောင်တဲ့အဖွဲ့ဟာမြင်းတွေကိုထုံးစားပြီးတော့ထွက်ခွာသွားကြတယ်ဓမြတွေထွက်သွားတဲ့အခါလေပန်ရှင်ဥလူဘောကမိုးစာကိုအလွန်ကြည်စုတင်ချာအချိန်ချင်းပြောတယ်ရွာသူရွာသားတွေကလည်းမိုးစာရဲ့သူရတတ်တွေကိုအံ့ဩနေကြတယ်။သူတို့ကမိုးစာကိုစောင်းသမားလူပြုတ်လူညံလို့ထင်နေရမှာအခုမိုးစာလက်ဆွမ်းပြလိုက်တော့မယုံနိုင်အောင်ဖြစ်လိမ့်တယ်။မိုးစာကကျုပ်ဒီနေ့ပဲရွာထွက်တော်ဖို့ပြင်လာတာမနှက်အယုံလဲတက်ပြီးကျုပ်ကိုတွားခွင့်ပြုပါ။ထို့အခါရွာသူရသားတွေကထွက်သွားမယ့်အကြောင်းဝိုင်းမိကြတယ်။ကျုပ်တို့တိုင်းပြည်လွတ်လပ်ရဖို့အတွက်အချိန်တန်ပြီးကျုပ်ရွာမှာလည်းအချိန်နဲ့အချိန်ကိုမခံကျင်တော့ဘူး။ဒါကြောင့်ထွက်ခွာသွားရတာ။ကျုပ်ဒီရွာလေးကိုချစ်ပါတယ်ကျုပ်အမိန်နဲ့ကျုပ်အတော်ခရူးဆက်ပြီးပုံမြစ်တရားခံကြမှာ။ရွာသူရွာသားတွေကမိုးစာရဲ့အမိန်နဲ့အတော်ဝိုင်းဝန်းဆောက်ရှောက်မယ်ဖြစ်ကြဂတိပေးကြတယ်။မိုးစာခြေဥတရောင်ထွက်လာခဲ့ပြီးရင်တော့မြို့တမျိုးရောက်လေတယ်။ထိုမျိုးရဲ့အဆုံမှရှိရဲ့ကကဆိုင်တဆိုင်မှာဝင်ပြီးလက်ဖက်ဒုက္ခကိုတောက်တုံးတယ်။ထိုအချိန်မှာအနည်းရှိစပွဲကိုလူနှောက်ရောက်လာပြီးတော့တီးတိုးပြောဆိုနေကြတယ်။
ထိုသူရဲ့ပြောသူတွေရောမတိမတနာဆွင့်ကြည့်အခါတိုင်းပြည်တစ်ပြည်လုံးတော့မငြိမ်မသက်ဖြစ်နေပြီပြို့တောကြောင်တွေလည်းနေရာအနှံ့မှာတောင်းကျန်နေကျုပ်တို့တော့တုံးနယ်လေးတွေခီးရောက်မသွားဘူးအဟုတ်ပဲပြို့နေရာတိုင်းမှာလည်းဓမြမှုတွေလူရက်မှုတွေနေချက်အစိုးရလည်းတောကြောင်တွေမနေနိုင်သေးဘူးအိန္ဒိယကလာစစ်ပလိတ်တွေကိုခေါ်ပြီးတော့နေနေမှုပြည့်စင်နေတော့ကြားတာပဲရှမ်းပြည်နယ်ဘက်မှာလှုပ်ဝက်ပြီးတော့ကြားတဲ့တဲ့တင်ကိုပြောရအောင်မယ်နေချက်ကိုတုံးလန့်တဲ့အဖွဲတွေမှာတော့မင်းရခိုင်အဖွဲကအင်အားတောက်တယ်ဆိုမယ်ခမရတို့ကြားဘူးရဲ့လားကြားဘူးတာပေါ့စီအိုင်းမင်းရခအစွမ်းထက်လုံလို့ကလာစစ်ပိတ်တွေဘလို့မှနိုင်နေလို့မရအောင်စီအိုင်းရအင်အိုင်ဓာတ်နဲ့လက်ဖွဲ့မန္တရရိုလည်းတက်တယ်ဆိုပဲသူရဲ့တော်လိုင်းတက်တာတွေလည်းအင်အိုင်ခါလေးတွေပေးထားတဲ့အတွက်တက်သားတွေအားလုံးမိမတို့ကြည်မပေါ့ဘူးလို့ကြားရတယ်ဒါတော့တကယ်လည်းဟုတ်ချင်မှာဟုတ်မှာပါကောလာဟာလာလည်းဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်ဗျာစီအိုင်းမင်းရခရဲ့တော်လိုင်းအင်အားစုကတော့မြမပြည်အနှံ့မှာပေါ်နေအင်အားစုတွေထက်အများကြီးတာတာတော့အမှန်ပဲသူရဲ့အဖွဲ့ကအလွန်လို့ဝက်ပြီးဝင်ကျင်လို့တော့ဝင်မရအောင်မိုးစာစီအိုင်းမင်းရခရဲ့အဖွဲ့ဝင်မှုဆုံးဖြတ်လိုက်ပြီးတော့ရှမ်းပြည်နယ်ဘက်ကိုကားနဲ့ထွက်လာတယ်စီအိုင်းရဲ့အဖွဲ့ကလို့ဝက်တိတ်တဲတာကြောင့်စုံစမ်းမှုခက်ခဲလာတယ်အဲ့လိုစုံစမ်းရင်မျိုးငယ်လေးတစ်မျိုးရဲ့ဈေးလေးရှိအောင်ရောက်သွားလိမ့်မယ်မိုးစာဈေးနည်းနဲ့ကြောင်ရတာကြောင့်ဈေးထဲမှာလှည့်လည်ပြီးတော့ကြည့်ရှုတယ်ထို့အချိန်မှာမိုးစာနာကိုရှမ်းပေါင်းမိနဲ့ရှမ်းအေဂျီဝစ်စင်လာတဲ့လူတယောက်တိုးကပ်လာပြီးစီအိုင်းမင်းရခနဲ့ပတ်သက်တဲ့အကြောင်းကိုသိချင်တယ်ဆိုရင်ကျုံနောက်လိုက်ခဲ့ထိုသူကဈေးကိုလွန်မြောက်ပြီးတော့လူရှင်းတဲ့အပင်အောင်မှာကြောခတ်မိရရလိုက်တယ်စီအိုင်းမင်းရခအကြောင်းပြောလေဗျာထို့အချိန်မှာအနီးပဝန်းကျင်ရှိသစ်ပင်တွေနောက်ကလက်နက်ကင်လူတွေထွက်လာပြီးတော့မိုးစာဝိုင်းရံထားတယ်မိုးစာထောင်ချောက်ထဲရောက်သွားချောင်းရှေ့မိလိုက်တယ်ကိုလူကဘာဖြစ်လို့ဆရာကြီးအကြောင်းမေးမြန်းမျိုးစုံစမ်းရလဲဒီနယ်ဘက်မှာကိုလူဆရာကြီးအကြောင်းစုံစမ်းနေရကြပြီပါလဲနေချက်အစိုးရဘက်ကလွတ်လိုက်တဲ့စုံထောက်လာစုံထောက်မဟုတ်ပါဘူးဗျာနေချက်ကိုတွန်းလှန်ခြင်းလို့ဆရာကြီးမင်းရခိုင်အဖွဲ့ဝင်ခြင်းလို့ပါခမရတော်လဲလှုပ်ဖို့တဲ့အတွေ့အကြုံရှိလားသိရှိတာပေါ့အရှင်တပါပါရမှုတဲ့အချိန်မှာကျုပ်ကရရလည်းနဲ့ဆွဲကံပြီးတော့တွန်းလှန်တိုက်ခိုက်ခဲ့ကြတာကျုပ်ရဲ့ဌာနဲ့ကလာစစ်ပလိတ်တွေရဲ့တွေ့ရအများကြီးတောက်ခဲ့မှုတယ်ဒါဆိုရင်တော်လိုင်းအတွေ့အကြုံနဲ့အများကြီးပဲ။ဈာရီလည်းရင်ကျွမ်းကျင်ပါပေါ့။ထိုက်တဲ့တဲ့လောက်တော့ကျွမ်းကျင်ပါတယ်။ဒါဆိုကျုပ်တို့ဈာရီနဲ့နဲ့လောက်ကစားပြပါ။မိုးစာမိမိ့ပညာဆန်းတဲ့လူယူဆထားပြီးတော့ဓာတ်နဲ့လက်ကိုယူပြီးရှမ်းကြီးထားတာရောအလှကစားပြရတယ်။မစိုးဘူး။ဒါမဲ့ဒါအလှတိုင်းမရှိသေးရဲ့။အန်ဒီယန်နဲ့ရေဆာရရင်ဘလို့နေမလဲမသိဘူး။ကျုပ်စီအိုင်းမင်းရခိုင်အဖွဲ့ထဲရောက်တဲ့အခါမှာကျုပ်ရဲ့ဌာနဲ့ကလာစစ်ပလိတ်တို့အနာယူပြမယ်။ကောင်းပြီ။ကျုပ်တို့အဖွဲ့ကိုခေါ်ထားမယ်။နေချက်အစိုးရလွတ်လိုက်တဲ့စုံတော့ဆိုရင်တော့စီအိုင်းမင်းရခစီရအောင်ခေါင်းထဲကိုအိုးစားခွက်ပြီးမှ။ထို့နောက်မိုးစာကိုတော်လန်ခီတန်ခေါ်ဆောင်သွားလေရဲ့။သူတို့ကကြမ်းတမ်းတဲ့တော်လန်ခီကိုတနေ့ကောင်အောင်တွားလာရတယ်။ညနေဆောင်တဲ့အခါတောင်ကုန်းယူကြော်ဖြတ်ပြီးရင်တော့လွင်ပြင်ကျေးယူရောက်လေရဲ့။ထို့အရက်မှာတဲအင်ငယ်လေးတွေကိုမြင်တွေ့ရတယ်။မြေအုပ်ထုပ်ဆောင်လူကမိုးစာနာကိုရောက်လာပြီ။ကိုမိုးစာဒီမှာကျုပ်တို့စကံပဲဒီနေ့ကအတော်လုံးကြုံတဲ့နေရာပဲဒါကြောင့်လည်းချက်တွေကခမရတို့စကံကိုခြေရခန့်လို့မရနိုင်တာထို့အခါတော်လိုင်းတတာတွေကလူစင်းတယောက်စကံကိုလိုက်ပါလာတာကြောင့်မိုးစာအံ့ဩပုံနဲ့ဝိုင်းကြည့်ကြတယ်မြတ်အုပ်ထုပ်ဆောင်လူကမိုးစာကိုတဲအိမ်တစ်လုံးရှိအောင်ခေါ်သွားပြီးထိုတဲအိမ်မှာနေခိုင်းလေရဲ့ညနေဆောင်တော့တော်လိုင်းတတာတယောက်မိုးစာကိုရေချိုးဖို့ခေါ်တယ်ရေချိုးပြီးတဲ့အခါမှာခမရကျုပ်တို့နဲ့လိုက်ခဲ့စီအိုင်းနဲ့တွေ့ပြီမယ်။တော်လည်းတတာမိုးစာကိုစံကြောင်းနာကိုဖျက်တံပြီးတော့ခေါ်ဆောင်သွားတယ်။တနေ့ရောက်တဲ့အခါမှာလူ20ခန့်ကိုဓာတ်တိုင်းတင်ချပေးနေတဲ့ရှမ်းပေါင်းမင်ဝဲလူတယောက်တွေ့လိုက်ရတယ်။အဲ့လူနဲ့မယောက်ကိုရညွန်းလို့ခေါ်တယ်။ကျုပ်တို့စကံမှာဓာတ်ရည်အကျွမ်းကျင်ဆုံးပဲ။ကိုရညွန်းကတော်လည်းတတာရဲ့ဟာဓာတ်ရည်ညက်ပြင်းတဲ့လူတွေကိုပညာသင်ပေးတဲ့တောင်းကိုယူထားတာ။မိုးစာကတိုင်းလေးကျင့်သူတွေကိုကြော်ဖြတ်ပြီးတော့ရှောက်လန်းသွားလေရဲ့။ထို့အချိန်မှာကိုရညွန်းကဟေးလူနေအောင်ဒီလူကစကန့်ကိုဒီနေ့မှရောက်လာတယ်လူသိမဟုတ်လားဟုတ်ပါတယ်သူ့မှာမျိုးချစ်စိတ်ရှိတဲ့အတွက်ကိုတော်ကျော်တို့ကခေါ်လာတာကိုတော်ကျော်တို့ကအတော်ခတ်တာပဲမျိုးချစ်စိတ်ရှိတဲ့သူဆိုတာခေါ်လာလို့ဖြစ်မလား तू ကအရင်တော့ကတော်လဲကြီးလုပ်ဖို့တယ်ကူမဆက်လုပ်တဲ့လူသိမဟုတ်ပါဘူးဘာပဲဖြစ်ဖြစ်အရေးအချင်းမစမ်းသက်ပဲနဲ့စကန့်ကိုခေါ်လာတာမှားမိမှုပဲကျုပ်တော်ဒီလူမှာအရေးချင်းဘယ်လောက်ရှိရဲဆိုတာစမ်းသက်ကြည့်ချင်သေးတယ်မိုးစာတိုင်းစရာကိုကျုပ်ရဲ့အစွမ်းစားကိုစမ်းကျင်နေရပါတယ်ကျုပ်ကိုဓာတ်တချောင်းမခဏပေးတတိယတော့မစိုးထိုးနောက်တိုင်းစင်ကဓာတ်တချောင်းကိုပြစ်ပေးလိုက်တယ်မိုးစာဓာတ်ကိုဖမ်းလိုက်ပြီး
ခမည်းတော်ကိုကြိုက်တဲ့အနေနဲ့စံတက်နိုင်တယ်ကျုပ်မရှင်းနိုင်ဘူးဆိုရင်ဒီနေ့ကနေပြန်သွားပါမယ်ရှမ်းတိုင်းစရာဘာမှမပြောတော့ပဲကြားကနေအော်ဟစ်ပြီးတော့မိုးစာအောင်ဓာတ်နဲ့ဝင်တိုက်ခိုက်တယ်တိုင်းစရာရဲ့ဓာတ်ချက်တွေကအလွန်ပြင်းထန်ပြီးတော့တီးကြတယ်ဒါကြောင့်ကြီးနေသူအပါအဝမိုးစာအတွက်စိုးရိမ်သွားကြတယ်သို့တော့မိုးစာတိုင်းဆက်ထတာဓာတ်ရေးကျွမ်းကျင်ပြီးတော့တိုက်ပွဲအတွေ့အကြုံများစွာရှိရဲ့ဒါကြောင့်တိုင်းကွက်တုံးကွက်အတွင်မှာတိုင်းဆရာရဲ့လက်မျိုးသူ့ရထားနဲ့ထောက်ထားနိုင်ခဲ့တယ်။ဒီလောက်ဆိုရင်ကျုပ်ပါကောင်လဲဆိုတာရိတ်စားမိလောက်ပါပဲ။သူ့ရထားကိုပြန်ရုပ်ပြီးတော့မြေပေါ်ထိုးဆိုက်ချလိုက်တယ်။ပြီးတော့မယုံနိုင်တဲ့ကြည့်နေရဲ့မိမျိုးခေါ်လာသူဘကူလှဲ့ပြီးကျုပ်တို့သွားကြရအောင်လို့ပြောလိုက်တယ်။တိုင်းဆရာကိုရညောကမိုးစာရဲ့နောက်ကျောင်းပါစပ်ဟောင်းသားကြည့်ပြီးကြံခဲ့လေရဲ့။တောင်ကုန်းမောင်ရောက်တဲ့အခါမှာကြီးမားတဲ့တဲအိမ်ကိုတွေ့လာရတယ်။တဲအရဲ့ရှိမှာတော့စပွဲရှိရုံမြင်လာရတယ်။စပွဲရှိရဲ့ထိုင်မှာနှုတ်ခမ်းမွေကကရှိရဲ့ဥပဒိယောက်ကောင်တဲ့လူကြီးတွေ့လာရတယ်။ထိုလူကြီးနားမှာဝိုင်းပက်ထိုင်နေကြတဲ့တော်လိုင်းတက်တာအချို့မြင်တွေ့ရတယ်။ထိုလူကြီးကတိုင်းဆရာကြီးမင်းရခဖြစ်ပုံရတယ်။မိုးစာတော့ကဆရာကြီးမင်းရခနဲ့မလန့်မကန့်မှာရက်တန်လိုက်ကြတယ်။ဆရာကြီးမင်းရခကစူးရှားရဲ့မျက်လုံးတွေနဲ့မိုးစာတို့ကြည့်ပြီးဒီနေ့ရောက်လာတဲ့လူသိတင်တဲ့ပဲနေရလဲ။ရွှေဘူနေရပါဆရာကြီး။ရွှေဘူသားရေးဆိုတော့တတိရှိတော်လန်ခဲ့ဘူးရယ်ဆိုဘယ်ရက်မှာလဲဝင်းတို့နယ်ဘက်မှာတွန်းလန်ခဲ့ဘူးပါတယ်အဲ့တော့ကကျုပ်တို့ရိုးချေချူစူးစားခဲ့ပေမဲ့လူရင်အားလက်နဲ့အင်အားတာလုံးတဲ့အတွက်ရှုံးနေခဲ့ရတယ်မောင်ရင်ဘယ်လောက်ထိထူးချွန်ခဲ့လဲနယ်ချက်ကိုတွန်းလိုက်တဲ့အခါဘယ်လောက်ထိနယ်မဲ့တဲ့င်းကြော်ချခဲ့လဲဝင်းတို့နယ်ဘက်ကတိုက်ပွဲတွေမှာကျွန်တော်နယ်ချက်ဘက်တော်သားတွေကရဲမတော်ဆိုပြီးတော့အတော်ထိတ်လန့်ကြောက်ရွံ့ခဲ့ရပါတယ်ဘာမောင်ရဲ့ရဲမတော်ဟုတ်လားကျုံနောက်တော့မယုံနိုင်ဘူးအဲ့တော့ရဲမက်တော်ဆိုတာလူစွမ်းကောင်းတယောက်လို့ထင်ရှားခဲ့ပူတာသူ့ရဲ့ဒါနဲ့ချက်တွေအတွေ့ကိုတောက်နိုင်တဲ့အတွက်အလွန်ရဲစွမ်းတတိရှိပြီးတော့ကြောက်စရာကောင်းတဲ့ရဲမက်တော်ဆိုပြီးတော့ထင်ရှားခဲ့တာအဲ့လူကမောင်ရင်ပဲလားဟုတ်ပါတယ်ဆရာကြီးနောက်တော့ကျွန်တော်ကိုစုငွေထုတ်တာတောင်ကြုံခဲ့ပူပါတယ်ကျုပ်ရဲ့စကံကိုရဲမက်တော်ရောက်လာတာကျုပ်အလွန်ဝမ်းသာတယ်ဒါကြောင့်ကိုရညွလူလူတယောက်ကိုရဲမက်တော်ကကောင်းကောင်းအနားယူခဲ့တာကိုသားနဲ့မောင်ရဲ့နာမည်အရင်ကဘယ်လိုခေါ်လဲမိုးစာကသူ့ရဲ့နာမည်ရင်းကိုပြောပြလိုက်တယ်ဒီနေ့ညတော့ကျုပ်ရဲ့တပည့်ရီနဲ့အတူအိပ်ဆက်ပါနောက်နေ့ရောက်ရင်တော့တီးတန့်တဲ့တလုံးဆောက်ပေးပါမယ်ကျိုးအတွက်တီးတန့်မလိုပါဘူးဆရာကြီးတော်လိုင်းတက်တာရီနဲ့ပဲပေါင်းမိနေပါရစေမိုးစာကဆရာကြီးမင်းရဲ့ခစကားကိုမလွန်ဆန်နိုင်ဒီလိုပဲတင့်တော်မှာမလဲရဲမက်တော်အစွမ်းစားရှိတဲ့ခေါင်းဆောင်တစ်ယောက်ပဲကျုပ်တို့စကံမှာနေရာပေးရမှာပေါ့ထိုနေ့ညမှာမိုးစာကတော်လိုင်းတက်တာ9ရောက်နေတူတဲအိမ်လေးမှာအိပ်ရတယ်။နောက်တနေ့ရောက်တဲ့အခါမှာတော်လိုင်းတက်တာတွေကမိုးစာအတွက်တည်တဲ့တနေရာမှာတဲတလုံးအသစ်ဆောင်နေကြအောင်တွေးလိုက်ရတယ်။တဲနားမှာတော့ဆန်းချောင်းရှိရဲ့။ထိုတဲပြီးသွားတဲ့အခါမှာမိုးစာပြောင်းမိနေလေတယ်။ညနေဆောင်တဲ့အခါမှာစောင်းချနောက်အသစ်တွေလာပို့ပေးလေရဲ့။ပကံခွက်ရောက်တူလည်းတည်တဲ့ပို့ပေးရဲ့။ဆရာမင်းရခါငွေကြေးအင်အားတောင့်တင်မော်ရတယ်။မိုးစာထိုနေ့ညစာကိုစတားကြောက်စီပြန်ရင်းပေကြည်ဟင်းကျိုတရတိတနတ်နဲ့ကောင်းကောင်းစားရတယ်။ညနေစာစားတော့ပြီးရင်တော့အခန်းထဲကိုကြည့်လိုက်ရတနေရာမှာဖက်ရွက်တွေခင်းပြီးတော်လိုင်းတက်တာတွေထမင်းစားနေတယ်။သူတို့ရဲ့ထမင်းဝါကိုတွားကြည့်တဲ့အခါထမင်းနဲ့ငပိစိမ်းစားတွေကိုစားတော့နေကြောင်တွေ့လိုက်ရတယ်။ထို့အခါမှပဲဆီအိုင်းမင်းရဲ့ခါမိမျိုးတီးကြခွဲပြီးနေစေကြောင်ရှိတ်မိသွားတယ်။မိုးစာအဲ့လိုခွဲကြစားတော့ရတာမနစ်သက်နေချက်ကိုတွန်းလှန်တဲ့တော်လိုင်းတက်တာတွေအားလုံးလက်ရည်တစ်ပြင်နဲ့စားတော့တဲ့လို့ထင်မြင်မိရဲ့။ထိုနေ့ညရောက်တဲ့အခါမှာဆီအိုင်းမင်းရဲ့ခါရှိရာကိုမိုးစာလာခေါ်လေဒီနေ့တကြောမှာတော့ကျုပ်ရဲ့အင်အားအကြီးဆုံးပဲတော်လိုင်းတက်တာတွေအားလုံး900ကျော်ရှိတယ်ဟုတ်ပါတယ်တော်လိုင်းတက်တာတွေဒီလောက်အများကြီးစုဆောင်းနိုင်တာကျွန်တော်အံ့ဩပါတယ်ဆရာရဲ့စီရုံးမှုကောင်းမွန်လို့ဖြစ်မှာပါဆရာကြီးတို့ရဲ့အောင်မြင်မှုကတော့အမခန့်ပါပဲမောင်ရုံကျုပ်တို့ကမှားသားကျင်တာဒီစကန်မှာရောက်နေတဲ့သူတွေကလူရန်စာအသီးသီးရှိကြတယ်တော်လိုင်းစိတ်သက်ပြင်းပြတဲ့လူရုပ်လူကောင်တွေရှိတယ်လို့လူဆိုးလူသွန်းတွေလည်းရှိတယ်သူတို့အားလုံးရဲ့အဓိကရည်မှန်းချက်ကတော့နေချက်ကိုတော်လိုင်းမှုပဲဒါမဲ့မတရားသားတွေဖြစ်တဲ့အတွက်ထိမ့်သိရတာခက်ခဲလူလိမ္မာတို့ထိမ့်သိရလွယ်သလားလူမိုက်တို့ထိမ့်သိရတာခက်တယ်ပေါင်းတဲ့စစံရို့တတိထားပြီးပေါင်းတင်တင်တယ်ထိုးနောက်မိုးစာတောင်ကုန်းပေါ်ကသူ့ရဲ့တဲအိမ်ကိုပြန်လာတယ်တဲလျောက်တဲ့အခါမှာတောင်ပေါ်လှမ်းမြော်ကြည့်လိုက်တယ်မီးရောင်တွေလင်းထိနေပြီးတော့မီးပုံပွဲကျင်ပါနေတယ်မိုးစာအိတ်ဆက်လို့မပြောနိုင်တာကြောင့်ခန္ဓာကိုယ်ကအကြောရောစိတ်နဲ့ရှုမှတ်ပြီးတော့တခုချင်းလျှော့ချလိုက်တယ်ဒီနီလန်ကိုရှမ်းတိုင်းဆရာကြီးတင် जा ပေးခဲ့တာအကျော်လျှော့ခြင်းနဲ့ပတ်သက်ပြီးတော့ရှမ်းတိုင်းဆရာကြီးက
လူတယောက်ရဲ့ဘဝမှာခန္ဓာကိုယ်တင်းမာမှုတွေအတော်အရေးပါတယ်။လူရဲ့ခန္ဓာကိုယ်မှာတင်းမာမှုတွေရှိနေတဲ့ပြည်အရေးအသွေးအပြည့်အဝမထွက်ဘူး။ကိုယ်ခန္ဓာမှာရှိတဲ့တင်းမာမှုတွေလျှော့ချလိုက်ရင်လူကပိုပြီးတော့အောင်မြင်လာနိုင်တယ်။တရားဓမ္မရှာဖွေရနေရမှာတော့တင်းမာမှုတွေအရေးပါတယ်ကွာ။တင်းမာမှုရှိနေရင်ဓမ္မနဲ့နှိစပ်ဖို့မလွယ်ဘူး။လူဘဝအောင်မြင်မှုအတွက်လုံလောက်ဝရိယနဲ့ကြိုးစားမှုဟာအဓိကမကြောက်လား။ဘဝအောင်မြင်မှုတော့ဇွဲလုံးလောက်ဝရိယတွေဟာအလွန်အရေးပါတဲ့လက်နက်ကြီးပါ။ဒါမဲ့ကိုယ်ခန္ဓာမှာရှိတဲ့တင်းမာမှုတွေဟာတိထက်ပို့ပြီးတော့လေးနက်တယ်။အောင်မြင်ကြောကြတဲ့ပုံကိုယ်တွေမှာလည်းတင်းမာမှုတွေရှိရဲ။လူဟာအမြင့်ရောက်ဖို့ကြိုးစားလေလေတင်းမာမှုတွေဖြစ်ပေါ်လာလေပဲကွာ။ဒါဆိုရင်တထည့်တွေအားလုံးတင်းမာမှုတွေရှိနိုင်တာပဲ။တင်းမာမှုတွေဖြစ်ပြီးတော့သူတို့ကဘာလို့တထည့်အဖြစ်ယက်တည်နေရလဲ။ဇွဲလုံးလောက်ဝရိယချင်းတူညီတဲ့တထည့်နေရာမှာတင်းမာမှုအလျှော့ကြတဲ့တထည့်ကပို့ပြီးထိတ်တန့်ရောက်နိုင်တယ်ကွာ။ပို့ပြီးတော့လည်းအေးချမ်းတရားနိုင်တယ်လူကိုခန္ဓာမှာတင်းမာမှုတွေရှိနေအတွေးသည့်အကြံသည့်စိတ်ကူးသည့်တွေဟာရောက်မလာတတ်ဘူးတင်းမာမှုတွေလျှော့ကြတဲ့လူဟာစိတ်ကူးသည့်အကြံအစိတ်သည့်တွေအမြဲတမ်းရောက်လာတတ်တယ်ပြဿနာဖြစ်လာရင်ခေါင်းအေးအေးနဲ့ဖြည့်ရှင်းနိုင်တယ်အကြက်အတက်ကလုံးမြောက်နိုင်တဲ့နည်းလမ်းကိုလည်းအလွယ်တကူတွေ့မြင်နိုင်တယ်တရားဓမ္မကိုရှာဖွေတဲ့နေရာမှာတင်းမာမှုရှိနေအေးချမ်းတရားဘဝမလွယ်ဘူးဆရာကြီးပြောတယ်လို့ဆိုရင်တင်းမာမှုကကြောက်ဖို့ကောင်းတာပဲနော်လူတယောက်ရဲ့ဘဝမှာတင်းမာမှုကအရေးကျခန္ဓာပါဝင်နေတယ်။ဒီတင်းမာမှုတွေရောဘယ်လိုဖြစ်ပြပါမလဲ။မင်းငါတင်ပေးတဲ့နေတွေကတင်းမာမှုတွေပြပြအောင်လုပ်တဲ့နေတွေကွာ။ဒီနေတွေကိုလေ့ကျင့်ရင်တဖြည်းဖြည်းပြပြလာနိုင်တယ်။ဒါကြောင့်ပြပြလာနိုင်မယ့်နေလမ်းအများနဲ့လေ့ကျင့်ရမယ်။တင်းမာမှုတွေပြပြနိုင်မယ့်နေလမ်းတွေကအလွယ်ကူဆုံးနဲ့အကောင်းဆုံးကတော့ကိုယ်ခန္ဓာမှာရှိတဲ့တင်းမာနေအကြောတွေကိုစိတ်နဲ့ရှော့ကြည့်ရပဲ။လူကိုယ်ခန္ဓာအလိုမကျမှုတွေ၊ရည်ရွယ်ချက်တွေ၊အားကျမဲ့တဲ့လောက်ကံမှုတွေချာစိတ်ရတင်းမာလာတယ်။စိတ်တင်းမာလာနေမြကိုခန္ဓာမှာရှိတဲ့အကျိုးတွေကလည်းတင်းမာလာခဲ့တယ်။အကျိုးလျှော့လေ့ကျင့်ခန်းတွေပြုလုပ်လိုက်တာနဲ့စိတ်ရတင်းကျပ်မှုတွေကရော့ကျသွားတာကိုလက်တွေ့ကြုံရမယ်။လူဟာစံပြစ်မှာဖြစ်ဖြစ်ထိုင်ကုန်မှာဖြစ်ဖြစ်တကူလုံးကိုဖြေလျှော့ထားရမယ်။ခန္ဓာကိုယ်ဖြေလျှော့ထားပြီးကိုခန္ဓာမှာရှိတဲ့တင်းမာတဲ့အကျိုးတွေကိုသိချလိုက်ပြီးတော့ကြည့်ရမယ်။အဲ့လိုကြည့်ရင်လည်းကိုခန္ဓာမှာရှိတဲ့အကျိုးတွေကတဖြည်းဖြည်းပြေလျော့လာနိုင်မယ်။အကျိုးတွေပြေလျော့လာပြီးရင်တော့စိတ်ဟာလည်းတင်းမာမှုတွေရော့ကျပြီးတော့အေးချမ်းတရားလာလိမ့်မယ်မိုးစာရှင်းစရိုက်တင်ပြတဲ့အတိုင်းကိုခန္ဓာတစ်ခုလုံးပြည့်ရောပြီးတင်းမာနေတဲ့အကျော်တွေကိုစိတ်နဲ့လျှော့ချကြည့်အခါမကြမီကိုခန္ဓာရှိအကျော်တွေအားလုံးပြည့်ရောသွားကြောင်းတွေ့လိုက်ရတယ်အဲ့လိုအကျော်တွေပြည့်ရောတဲ့အခါအောဘက်ကောင်းလာအောင်မယ်စိတ်တွေအေးချမ်းတရားလာကြောင်းတွေ့လိုက်ရတယ်ရှင်ထဲကပူပင်တော့ကတွေလည်းတဖြည်းဖြည်းပျောက်ကွယ်သလိုရှိတယ်အကျော်ကျော်လေးကျင့်ကံတွေကိုပြုလုပ်ပြီးသူ့ရဲ့တန်ပညာအစွမ်းမှာပိုပြီးထက်မြက်ကြအောဘက်တွေ့ရတယ်နောက်နေ့မနေ့မိုးလင်းတဲ့အခါမှာစကန်ရှိတော်လန်တက်တာတွေအလုတ်ခွင်အတီးတွေဝင်နေကြောင်းတွေ့လာရတယ်။တချို့လည်းစကန်ရှိလက်နက်တွေကိုပြုပြင်ကြတယ်။မူးစာထားသွေးနေတော်လန်တက်တာတွေကိုကုညီဖို့အတွက်ရောက်သွားလေ။နေပါစေဗျ။ရဲမတော်ဝင်ကုညီရင်ကျိုးတို့အပြစ်တင်နေပါလိမ့်မယ်။ဘာဖြစ်လို့အပြစ်ဖြစ်မှာတော့ဒီစကန်မှာရဲမတော်ရာဘူအဆင့်ရှိရလို့လေ။ဘူအဆင့်ရှိရလို့ရတက်တာတွေအလုတ်ကိုမကူညီရဘူး။စရိုင်းမင်းရခါကထုတ်ပြန်လာတဲ့အမိန့်တွေကိုဘယ်သူမှမဆန့်ကျင်ရအောင်ဝေလည်းမဝေပြန်ရအောင်ဒါဆိုရင်ဒီလူကအပြစ်ပေးခြင်းခံရလိမ့်မယ်တော်လိုင်းတတအချင်းချင်းဝေပြန်တာနဲ့အပြစ်ပေးမယ်ဟုတ်လားဘလို့အပြစ်ပေးမှာလဲစရိုင်းမင်းရခါအဖွဲ့မှာတော်လိုင်းတတတရားကိုတစ္ဆဘာတရားလိုယူကြည့်လိုက်တာနဲ့စကန်းထိတ်ကကြောက်တုံးကြီးပေါ်မှာကျိုးဆဲချပြီးတက်ဖြက်လေးရှိရမိုးစာထိတ်လန့်အံ့ဩသွားတယ်ထမင်းစားကျင်ရောက်တဲ့အခါမှာတော်လိုင်းတတတရားကမိုးစာစားဖို့ရွှွန်အစ်တွေနဲ့ယူဆောင်လာတယ်အကောင်းစားချက်နဲ့ချက်ထားတဲ့ထမင်းယုံသားစီပြန်ရင်ငပိကြောမုံလာဦးချင်းရင်ဖွေဝရချက်ပြုတ်ထားတယ်မိုးစာထမင်းစားဖို့ပြင်ပြီးမှအနီးပဝန်းကျင်ရှိတက်သားတွေအတင်းရှိအောင်ရှောက်လန်းသွားတယ်ထို့အခါတက်သားတွေကစံကြမ်းထမင်းကိုငပိစိန်စားနဲ့နေဖက်စားတောက်နေအောင်ရှင်နစ်ပွဲတွေးလိုက်ရတယ်မိမိရဲ့ယုံအစ်တွေယူပြီးတော်လိုင်းတက်တာရှိအောင်ရှောက်လန်းသွားတယ်ထို့နောက်အန်အော်တကြီးတည်နေတဲ့တက်သားတွေပြီးမှထားလိုက်ပြီဟောရီကကျုပ်ရဲ့ဟင်းတွေနဲ့ခွဲပြီးတော့စားကြ။အိုးဒီလိုမလုပ်ပါနဲ့ရဲမတော်ရဲ။ဆရာကြီးတင်အပြစ်ပေးခံရပါမယ်။ကျုပ်စားတဲ့အစားအစာခွဲပေးရပဲ။ဘသူလာပြီးတော့အပြစ်ပေးမှလဲ။ကျုပ်ဒီမှာရှိနေလို့ခင်ဗျားတို့မစောင်းဝုံတူတယ်။ဒါဆိုကျုပ်ရဲ့ဟင်းရည်ကိုခွဲပေးခဲ့မယ်။ထို့နောက်သူ့ရဲ့တဲစီကိုပြန်လာတယ်။ဆရာကြီးမင်းရခအဖွဲ့ကနေချက်ကိုတွန်းလိုက်ရမှာနေမဲတည်င်းကြည့်ရယ်။ဆရာကြီးရဲ့အဖွဲ့ကဒီနေ့တကြောမှာလူဝင်ရအတောက်တင်ဆောင်မယ်။စီအိုင်အဖွဲ့မှာအဖွဲ့ကောင်ဆောင်တွေကအခွင့်တူတဲ့လူနဲ့စားတွေဖြစ်ကြတယ်။တော်လိုင်းတက်တာတွေကတော့စင်းရဲပင်မဲစွာစားတောက်ကြတယ်။သူတို့ကတန်းပြစ်ချစ်စိတ်နဲ့တောထဲမှာအနက်ခံပြီးတော့နေထိုင်စားတောက်တာဖြစ်လေ။စီအိုင်မင်းရခနဲ့တွေ့ရင်တော့သူ့အကြောင်းကိုဆွေးနွေးဖို့ဆုံးဖြတ်လိုက်တယ်။
ထိုနေ့ညနေရောက်တဲ့အခါမှာမြို့မှာရောက်နေတဲ့ဆရာမင်းရဲ့ခါတပည့်ချို့ပြန်ရောက်လာတယ်။သူတို့နဲ့အတူသတင်းစိုးတစ်ခုလည်းယူဆောင်လာတယ်။ပုပ်ပန်းနဲ့တဲ့ဝိုင်းမှာနေချက်ဆိုရောဒုက္ခပင်နေတဲ့ဘူချိုနဲ့တားညောင်ဖမ်းမိသွားပြီဆိုတဲ့တင်ပဲ။မိုးစာတော်လန်းကောင်းဆောင်ကြီးဖမ်းဆီးခံရတော့တန်းပြီနောက်ရေးအတွက်ရှင်လေးသွားတယ်။ထိုနေ့ညကဆရာမင်းရဲ့ခါတံပွားတောင်အောက်ကိုဆင်းလာပြီးတော်လန်းတက်တာတွေကိုမိကွန်းပြောလေရဲ့။တမ်းပြေအတွက်အသက်ပေးသွားတဲ့ဘူချိုနဲ့တားညောင်ခုံပြူကြောင်ကြီးညာလေရဲ့။ထိုနောက်တော်လန်းအင်အားစုတွေရောနေချက်စစ်ပလိတ်တွေရောအပြင်းအထန်ချိန်မုံနေရကြောင့်မိမိတို့ရဲ့တော်လိုင်းလှုပ်ရှားမှုရောရက်အကတ်တမရှိရက်စဲထားမယ်ဖြစ်ကြောင်းပြောလေတယ်။ထိုနေ့ကဆရာကြီးရဲ့မိခွန်ကြောင့်တော်လိုင်းတက်တာတွေအားလုံးထိတ်လန့်တုန်လှုပ်သွားခဲ့တယ်။သူတို့ဟာနေချက်ကိုတော်လန်းကျင်တာကြောင့်တားပြစ်မရားပြစ်နဲ့တောထဲကိုရောက်ရှိနေသူတွေဖြစ်ကြတယ်။ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့ရေမတ်တော်ဆွေစလန်လေးရဲ့ပထမပိုင်းအစဉ်ပြေးထားတဲ့ပရိသတ်အားလုံးကြည့်စုတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။